ခဏချွတ်တဲ့အချိန်မှာဒီလိုကြီးတွေကျိုးကြီးတွေအတင်းကြီးချွတ်တာပြီးဒီလိုကြီးဆွဲမချွတ်ပါနဲ့ဘာလို့လဲဆိုတော့ကျွန်တော်ခဏလေးတွေညှာတဲ့အနေနဲ့ဒီလိုကျိုးလေးတွေကိုနည်းနည်းချင်းညှော့ပြီးမှညှော့ပြီးမှဖြည်းဖြည်းချင်းညှော့လိုက်ပါအားလုံးအဲ့လိုမျိုး loose ဖြစ်သွားပြီဆိုမှဒါလေးဆွဲချွတ်လိုက်ပါခဏလေးတက်တာအောင်ပါ okay ကျွန်တော်ဆိုအဲ့တိုင်းအမြင်နဲ့လုပ်ပါတယ် height ဖြစ်ဖို့ကျွန်တော်ဝတ်တာလေကျွန်တော်ရဲ့အာတိုင်းနဲ့တက်ဖို့ကျွန်တော်ကိုယ်တိုင်းစိတ်ချနေတဲ့ fashion တစ်ခုကိုဖန်တီးဖို့အတွက်ကျွန်တော်ကစီရတာဖြစ်တယ်ပြီးတော့ကျွန်တော်ရဲ့အလုပ်တစ်ခုမျိုးလည်းစီရခြင်းဖြစ်တယ်ဘာလို့ကျွန်တော်ကအခါလာမှာဖြစ်တဲ့အတွက်ခဏကကျွန်တော်တို့ကဘလောက်ပါဆန်လောက်လိုအပ်လဲလို့ပြောလို့ရတယ်ဒီဟာရဟိုင်တော့လိုအပ်တယ်လို့ကျွန်တော်မြင်နေ Hey what's up အားလုံးမင်္ဂလာပါကျွန်တော်ဒီနေ့ခဏ review လုပ်ပေးမှာဖြစ်ပါတယ်ဆိုတော့မိလာတော့ဆိုတော့ကျွန်တော်စူးစမ်းပန်းစားနေကျွန်တော် content တွေကိုဆက်ပြီးတော့ကျွန်တော်ထုတ်နေရတာဖြစ်ပါတယ်ဆိုတော့အခုကျွန်တော်ခဏ review လုပ်ပေးမယ့်ခဏလေးကတော့ကျွန်တော်ဒီ RSH 3D ဖူမိုက်ဖက်နယ်လေးကိုကျွန်တော်ဟို review လုပ်ပေးတော့မှာဖြစ်ပါတယ်ဆိုတော့ဒီကောင်ကကျွန်တော် discount နဲ့ရလို့ကျွန်တော်ဝယ်ခဲ့တာဖြစ်ပါတယ်ကျွန်တော် site လည်းဖြစ်နေတဲ့အတွက်ကြောင့်မလို့ကျွန်တော်ကန်ကောင်းခဲ့တယ်လို့ပြောလို့ရပါတယ်ဆိုတော့ let's go အဲ့တော့ဖူမာဒီမှာဘူးလေးရတော့နည်းနည်းအနာတရားလေးတော့ရှိနေမယ်ဆိုတော့ကျွန်တော်ဘူးချိန်ခိုင်းသေးတယ်ဒါပေမဲ့မရပါဘူးမရှိတော့လို့ပါအဲ့တော့ discount item ဖြစ်နေတဲ့ဒီကောင်ကတော့ကျွန်တော်က40.5 ကိုကျွန်တော်ယူခဲ့ပါတယ်ကြည့်ကြည့်လိုက်ရအောင်ကျွန်တော်လည်းဟူဟူဟူ yes ဒီကောင်လေးဖြစ်ပါတယ်ဆောင်းမိုက်ပါကျွန်တော်ကဒီ ISA trying ဟို colorway ကိုကြိုက်သေးတယ်လောလောဆယ်အဲ့ကောင်တော့တော်တော်ကြာပါပြီအဲ့ကောင်တော့မရှိတော့ဘူးကျွန်တော်ဘာလို့လဲမသိဘူးကျွန်တော်ပေးပလိုက်တာဒီကောင်ကတော့ဒါနောက်တည့်ရံပေါ့နော်ဆိုတော့ကြည့်ကြည့်အောင် 3D transformer version နဲ့လည်းလာတယ်ကွာဒီဖင်ပါလေအဲ့လို transformer ပုံနဲ့ဟာလေ mic တွေကျွန်တော်အဲ့ဒါပဲဟောလည်းမသိတွေးခဲ့တာဒီကောင်နေလည်းကျွန်တော်ကြိုက်တယ်ဒီကောင်နေကအဲ့လိုစီးရတာအဲ့လိုပေါ်ပါတယ်နည်းနည်းအဲ့လိုကျွန်တော် jumping တုံးရင်တဲ့လူတွေ sport bag လှုပ်ရှင်တဲ့လူတွေချင်းသွားတာပဲဖြစ်ဖြစ်အဲ့လိုမျိုးချိန်နေမှာတုံးရင်ဒီဖက်တွေတော်တော် mic တွေကားတဲ့အချိန်မှာလည်းမိုက်တယ်ဒီဖက်ရဲ့အားသာချက်တစ်ခုပြောပြအောင်လေအဲဘာအားသာလဲဆိုတော့ကျွန်တော်တို့နည်းနည်းကျွန်တော်တို့အဲယောက်ျားလေးတွေအတွက်ပေါ့နော်ယောက်ျားလေးတွေရော main ကလေးတွေရောအဆင်ပြေတယ်အဘာကိုပြောချင်တာလဲဆိုတော့ခုံနည်းနည်းမြင့်တဲ့အတွက်ကျွန်တော်တို့အရက်နဲ့ပတ်သက်ပြီးကိုယ့်အရက်နဲ့ပတ်သက်ပြီးနည်းနည်းလေးမကျေနပ်တဲ့သူတွေအတွက်ဆိုရင်ဒီဖက်လေးကိုကျွန်တော်ကတော့ဝယ်ဖို့ကျွန်တော်အထူး recommend ပေးခြင်းတယ်စောင်းရမ်းမိုက်ပါတယ်ခုံလေးနည်းနည်းမြင့်နေတဲ့အတွက်အဲ့ကိုယ့်အရက်ကိုစိတ်တိုင်းမကျဖြစ်တယ်ဆိုတော့ဒီဖက်လေးကိုစီးလိုက်ရင်လုံးဝစိတ်တိုင်းကျဖို့အတွက်ကျွန်တော်အမခံပါတယ်ဆိုတော့ let's go ကျွန်တော်နဲ့ဒီကောင်ကိုတော့ကျွန်တော်အသေးစိတ်ကြည့်ပါမယ်ကျွန်တော်လည်းခုမှကြည့်ပါပါဒီတိုင်းပဲကျွန်တော်ကြိုက်လို့ရှိုးပြီးတော့စီးကြည့်လိုက်တဲ့အချိန်မှာဆောင်းရမ်းမိုက်လို့ကျွန်တော်ဆွဲစီးခဲ့တဲ့အရင်ဖြစ်ပါတယ် let's go စားလိုက်အောင်ကျွန်တော်အတွင်းနေလိုက်ပြီးတော့မှုရပါမယ် inso ကိုကျွန်တော်စားပြီးမှုကြည့်ပါမယ်ပေါ့ပေါ့ပါပါနဲ့ထွက်လာပါတယ် inso โอ้ဆောင်းရမ်းကျန်းတယ်ဟော inso ရဲ့ကြည့်လိုက် bro what the fuck sorryအာ Rani system တော့ထောက်တာ Rani system Rani the mighty အဆင်ပြေပါ Rani system at grades ဖူမာဆောင်းရမ်းကျန်တော့ဒီဒါမျိုးစုတခါမမြင်ဘူးပေါ့ကြည့်ကြည့်လိုက်ရှိုးလိုက်ဒီကောင်ကသူကလိန်မော်ရောင်ပတ်သွားပါဘောလိန်မော်ရောင်အဖျော့ပေါ့ဒီကောင်ကတော့အပြအရင်ပေါ့ဒီမှာတော့ဖူမာ logo အပြအနူလေးနဲ့ဒီမှာ Rani system at grades ဆိုပြီးပါတယ်လို့ပျော့ပျော့ပပတ်လေးကွာဘလို့လေးလည်းမသိဘူးတလားကျွန်တော်လိုမျိုးကျွန်တော်အဲ့လိုမျိုး what's he ball လေးကျွန်တော် workout လို့ what's he ball လို့9 ပြလိုက်ကျွန်တော်တိရပုံစံကျွန်တော် 9 ပြရနော်အဲ့ပုံစံမျိုးရှိရတာအတွင်းဆိုးပါဆောင်းရမ်းကျမ်းပါတယ်အတွင်းဆိုးဒီဘက်ကိုခဏထားလိုက်မယ်အဲ့တော့ကျွန်တော်ဖက်နဲ့ရကျွန်တော်ဒီ day ကြည့်ကြည့်အောင်ဒီ day ပုံစံ look လေးကိုကျွန်တော်ကြည့်ကြည့်အောင်ဗျဆိုတော့အနှဲ့ရောင်ရဲ့အပြာနုအရောင်လေးရဲ့ပြီးရင်ဒီလိမ်မော်ရောင်အနုလေးရဲ့ကဲဗျူလေးရယ်ဆိုတော့စုစုပေါင်းကာလာအဲ့ဒါပဲပါတယ်ခုနကျွန်တော်ပြောသွားတယ်အပြာနုအနက်ပြီးရင်လိမ်မော်အနုလေးရယ်ကဲဗျူလေးရယ်ကိုဆက်ထားတာဆိုတော့လေးမျိုးဆက်ထားတဲ့ကာလာဝေးလေးပေါ့နော်အဲ့တော့ဒီခုံလေးကကျွန်တော်ကဲဗျူလေးဖြစ်တယ်အဲ့ဒီခုံမှာမှထူးထူးခြားခြားဘာလေးပါလာလဲဆိုတော့အဲ့ခုံလေးကလည်းအီအီလေးပဲခုံလေးကလည်းကိုင်းရအီအီလေးပဲအဲ့လိုရန်နီသမားတွေဆိုဆောင်းရမ်းမိုက်တယ်အဲ့တော့သူကြဒီဖင်မှာမှသူအဲ့လိုမျိုးအဖူအဖောင်းနေမှုမမဒီ line အဲအနှက်ရောင်နဲ့ line လေးတွေပြန်ပြေးထားတာဒီ
ောင်လေးမြင်ရမှာမသိဘူးအသေးစိတ်ဒီနာလေးတွေဒီကောင်လေးဒီနေရာလေးအဲ့နေရာလေးတစ်ခုပဲဒီဇိုင်းလေးအဲ့နေရာလေးတစ်ခုပဲပါတာတွေ့ရတယ်ဆိုတော့အဲ့ဒါလေးလည်းမိုက်တယ်ပြီးရင်ဒီအနောက်ကအဲဒီဟိုလိန်မော်ရောင်အနုနဲ့ဒီဖူးမားဆိုရယ်စာသားနဲ့ဟာလဲရုပ်ပေါက်တယ်ကွာအဲ့လိုမျိုး transformer လို့ဘာလို့အဲ့လိုရုပ်ပေါက်တယ်အဲ့ကောင်လေးလည်းကျွန်တော်သဘောကျတယ်အခုလောလောဆယ်ကျွန်တော်မြင်နေဟာပေါ့နော်ဒီမှာကတော့R system aggregate ဆိုပြီးရတာ Rainy ပေါ့ R ဆိုတာအတူကောက် Rainy system aggregate ဆိုပြီးတော့ရေးထားတယ်ဒီကောင်ကဖူးမား RSA 3D ပဲဖြစ်ပါတယ်ဆိုတော့အဲ့ဒီ tag လေးကြည့်အောင်ဒီကောင်ဟောဒီကောင်ကဟောဗျကျွန်တော်မိုးကသားကိုတော်တော်ထူတော်တော်မာတယ်လို့ပြောလို့ရမိုးကသားကိုဒီအပေါ်လေးကဒီလိုဘယ်လိုပြောလဲလိုလေးပါးချိတ်ထားလို့လည်းရတယ်စွဲထားလို့လည်းရအောင်အဲ့ဒီပုံစံမျိုးထားဒီမှာလည်းနောက်တစ်ခွင်းပါတယ်ဒီမှာလည်းချိတ်ထားလို့ရတယ်ဆိုတော့ဆောင်းရမိုက်တွေရောကျွန်တော်ကတော့ကျွန်တော်ကြိုက်လို့ကျွန်တော်ရွေးဝယ်ခဲ့တာပါဆိုတော့အဲ့လောက်ပါပဲအပေါ်ကျွန်တော်အမြင်နဲ့ဒီဇိုင်းလေးကြည့်ကြည့်အောင်ဒီမှာအပြာနုအသေးလေးတွေအပြာနုအသေးလေးတွေဒီမှာလည်းဟိုဟာလေးဒီဘက်မှာကမသိရင်ကွာဒီလားဟိုလင်းပိုင်လေးလိုလိုဘာလိုလိုသူ့ရဲ့အထားလေးကဒီမှာအဲ့လိုပုံစံမျိုးလေးကွာဒီဘက်မှာလည်းနှာခေါင်းပေါက်လေးလိုလိုဒီနှစ်ပေါက်ကလည်းအဲ့လိုမျိုးလေပေါက်ပဲဖြစ်ဖို့များပဲနော်လေပေါက်တော့မဖြစ်နိုင်ဘူးလေပေါက်တော့လေပေါက်တော့မဟုတ်ဒီအပေါ်မှာကျွန်တော်ပိုက်သားနေပေါ့နော်ဒီပုံမှာတော့အီအီလေးပဲဆိုတော့ okay အဲ့ဒါကျွန်တော်ဘေးကလုတ်ကတော့ဒီကောင်ဒီမှာလူတိုင်းသိရတဲ့ကောင်ပူမာ forever faster ပူမာ okay အဲ့တိုင်းရှိပါတယ်ကျွန်တော်ရှာကျွန်တော်တကယ်တမ်းရှာတာကပူမာကိုကျွန်တော်ပူမာ classic sway black ကိုကျွန်တော်ရှာတာဒါပေမဲ့ကျွန်တော်တွေ့တော့တွေ့တယ်ကျွန်တော်တို့ကျွန်တော်ပတ်စံတုံးနေနေများတော့မှာဆိုလို့ကျွန်တော်မဝယ်ခဲ့လိုက်တာဒီကောင်ဝယ်ပြီးသားဖြစ်သွားလို့ပေါ့နော်ဆိုတော့ဒီကောင်ကိုကျွန်တော်ယူခဲ့လိုက်တာအဲ့ဒီမှာမှဒီကောင်ဒီ logo မှာမှအဲဒီအထိတ်ဆုံးကကျွန်တော်ဒီအပြာနူလေးအဲနည်းနည်းလေးပါတယ်ပြီးရင်အနောက်ကကျွန်တော်အဲ့လိန်မော်အနူလေးစတိုက်လေးသွားတယ်ပြီးရင်ဒီအင်း yes ဒီလောက်ပဲဒီထိတ်ဆုံးမှာလည်းဒီအောက်ကအကြောင်းလေးမှာလည်းအဲ့လိုပဲအပြာတန်းရုံလေးလောက်သွားပြီးတော့ဒီအနောက်ကကျွန်တော်လိန်မော်အနူအရှိဒီအရှိလိုက်အကြောင်းလေးဖြစ်သွားတယ်ပေါ့နော်ပြီးတော့ဒီအဲ့အတွင်းထဲမှာမှပြောက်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 လေးတွေကွာဒီလားဆက်လေးတွေလောက်ထားတယ်အဲ့ကောင်လည်းလုံးဝ detail ကြတယ်ကွာဒီလားဒီကောင်လေးကိုပြောတာခဲဖြူလေးတွေနဲ့လောက်ထားတာဒီအပြောက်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 လေးခဲဖြူလေးတွေနဲ့လောက်ထားဆောင်းရံ detail လုံးကြာလုံးအားကြည့်တယ်ကွာအဲ့ဒီပုံစံ and then ဒီမှာဒီဘက်နဲ့ဒီဘက်တော့မတူဘူးဒီဘက်မှာကအဲဒီခဲဖြူရောင်ဒီဘက်မှာကအနက်ရောင်သူ့ဒီဇိုင်းကအဲ့ဒီထားကြီးလည်းပါလာတယ်ကွာဆိုတော့ဒီဇိုင်းနဲ့ဒီဖနက်ကိုကြည့်မယ်ဆိုရင်တော့ဆောင်ရမ်းကြီးတဲ့ဖနက်တရံကွာဒီကောင်ကလည်းဒီလားဆောင်ရမ်းအဲ့လိုမျိုးမိုက်တယ်ကွာအဲ့လို rainy တော့ပဲဖြစ်ဖြစ်ကျွန်တော်တို့ဒီကျွန်တော်တို့ဒီ fashion ရယ်ကျွန်တော်တို့ဒီကဖို့အတွက်ရယ်ဆိုပြီးတော့ကျွန်တော်ကအဲ့လိုရွေးချယ်ပြီးတော့ဝယ်လေးရှိရယ်ကျွန်တော်စီးကြည့်တဲ့အချိန်မှာလို့ပေါ့ပေါပါနဲ့တကယ်ကိုစီးလို့ကောင်းမယ်အချိန်ကြာကြာစီးလို့ကောင်းမယ်ဆိုရင်ကျွန်တော်ပို့ပြီးတော့ကျွန်တော်တို့အသုံးတည့်တယ်ကွာအဲ့လိုမျိုးဖနက်တွေကိုကျွန်တော်ရှာပြီးတော့ဝယ်ပြတာဖြစ်တယ်ဆိုတော့တကယ်မိုက်တယ် okay အဲ့တော့ကျွန်တော်အောက်ဆိုးကိုပြောမယ်အောက်ဆိုးကတော့အနက်ပြောင်တပြင်းလုံးအနက်ပြောင်ဖြစ်ပါတယ် okay အဲဒီနားလောက်ပုံမှာကျွန်တော် rainy system ဆိုပြီးပမာ logo နဲ့ဒီဖင်ရဲ့အရှင်ဒီနားလောက်လေးမှာပါလာပါတယ်ဒါပါပဲ okay and then ဒီ tank ကကြတော့ကျွန်တော်ဒီမှာ rsh ဆိုပြီးတော့ဒီမှာပေါက် logo လေးနဲ့ပူမာတစိမ့်လေးနဲ့ဒီပုံစံလေးတွေ့ရပါမယ်လောက်ပါပဲအဲ့တော့ကျွန်တော်ဒီကောင်ကိုကျွန်တော်ပြန်ထည့်လိုက်မယ်ကျွန်တော်နေရံစလုံးရဲ့လုတ်ကိုကျွန်တော်ပြမယ်။အော်နောက်တနေရာရှိသေးတယ်။နောက်တနေရာကြံသွားသေးတယ်။အဲ့တနေရာကျွန်တော်ပြန်ပြပေးမယ်။ကျွန်တော်ခါလိုက်ဒီကောင်လေးထည့်လိုက်။တကယ်ပြဒီဆိုးရတော့ဒါဆောင်းရံကြံလုံးအကြီးရကွာဒီလားတကယ်ကြံတယ်ဒီတာမျိုးဆိုးကဆိုတော့ကျွန်တော်နောက်တစ်ခုဘာပြောထားခြင်းလဲဆိုကျွန်တော်ကြောင်ညာဝင်ညာကျွန်တော်ဟိုလေကျွန်တော်ဟိုလာလာမေးကြကျွန်တော်အဲ့လိုမျိုးဖနက်နဲ့ပတ်သက်ပြီးအကြံဉာဏ်တောင်းကြတာပေါ့နော်ဘလို့ဖနက်လေးတွေစီးတယ်လေဘလို့ဖနက်လေးတွေဝယ်တယ်လေဘရိုအဲကျွန်တော်လာပြီးတော့မေးရတဲ့ brother တို့ကိုကျွန်တော်အတက်နိုင်ဆုံးအကောင်းဆုံးကျွန်တော်ဂျန်ဂျန်လေးတွေပေးတယ်ကျွန်တော်ဆိုရင်လည်းအဲ့လိုမျိုးပတ်စံနဲ့ပတ်သက်ပြီးတော့ budget ကိုကျွန်တော်ချွေးထားပြီးတော့ကျွန်တော်ရေလိုအပ်တဲ့ကျွန်တော်လုပ်ငန်းအတွက်အသုံးဝင်မဲ့ဖနက်လေးတွေကိုရှာပြီးတော့ discount item လေးတွေကိုလည်းကျွန်တော်ရှာပြီးတော့ဝယ်ပြီးတော့အဲအဲ့လိုမျိုးကျွန်တော်ရလာခဲ့ပြီဆိုရင်လည်းကျွန်တော်အခုလိုမျိုးကျွန်တော် contact လေးလုပ်ပြီးတော့ပြန်မျှဝေပေးတာဖြစ်ပါတယ်ကျွန်တော်ဘာလို့ကြောင်ညာဝင်ညာလဲဆိုတော့ကျွန်တော်စီမှာတိုက်တဲ့ဖနက်လေးတွေရှိရဆိုရင်လာပြီးတော့မှလို့ရပါပြီဆိုတဲ့အကြောင်းကိုကျွန်တော်အထူးကျွန်တော်ပြောပြချင်ပါတယ်ဆိုတော့ bro ဝယ်ခြင်းနဲ့ဖနက်တွေရှိရင်ကျွန်တော်စီကိုလမ်းပြီးတော့ပို့ပေးလိုက်ကျွန်တော်တက်နိုင်တဲ့များစူးစမ်းပြီးကျွန်တော်ရှာပြီးတော့ဝယ်ပေးပါမယ်အဲ့ဒါလေးကိုကျွန်တော်ကကြောင်ညာဝင်ခြင်းတာပါဆိုတော့ဒီကောင်လေးပါအခုခုနကတော့ကျွန်တော်ပြောပြချင်တဲ့ဟာလေးကဒီနေရာလေးကဒီဖင်သားလေးမှာဒီမှာဒီကောင်လေးရဲ့
ီနောက်ကဖင် logo လေးရယ်ဒီပူမာဒီဘေး logo လေးရယ်ကြားထဲမှာဆက်ထားတဲ့ဟာလေးထဲမှာဒီလိုအချစ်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 လေးနဲ့နက်အစင်းလေးနဲ့အောက်အခံကလိမ္မော်အနုလေးနဲ့အဲ့ကောင်လေးကလည်းစားပါတယ်အဲ့နေရာလေးဖြစ်နေတဲ့ဟာလေးကလည်းမိုက်ပါတယ်ဆိုတော့ဒီနေရာလေးကိုပြောရနေတာပါဒီနေရာလေးပါအဲ့နေရာလေးလည်းတော်တော်လေးအထာကျပါတယ်ကြည့်ရတာဘေးကနေလုတ်ပေါ့နော်ဆိုတော့ဒီလောက်ပါပဲဖနက်တင်ရန်လုံးကိုကျွန်တော်ဒီဒီခြုံပြီးတော့အတူတူကျွန်တော်တို့ကြည့်သွားလိုက်တာအကုန်ပါပဲအဲ့လောက်ဆိုကျွန်တော်တို့ဒီနှစ်ဖက်စလုံးကိုကင်ပြီးတော့ကျွန်တော်တို့လုတ်ကိုကြည့်ကြည့်ရအောင်ဒါကကျွန်တော်တို့ဘေးတိုင်းမြင်ရတဲ့အမြင်ပါဒါကအရှိအမြင်ရတဲ့အမြင်ပါ။ဒါကျွန်တော်ဒီကြိုးလေးတွေကနေကင်ပြပါမယ်။ဒါမျိုးလေးပါ။ Okay ။ပြီးတော့ကျွန်တော်ဒီဘေးကနေဒါဒီဘက်ပေးပါ။ဘေးတွေကတော့အတူတူပါပဲ။ Assistant Acrylic ဆိုပြီးတော့ပါပါလိုက်။ဒါနောက်ဖင်ကနေမြင်ရတဲ့အမြင်ဖြစ်ပါတယ်။ Okay and then ဒါကောင်ကအောက်ဆိုးပါ။ဒီပုံစံလေးပါပဲ။ဆိုတော့ဒီဖနက်လေးကတော့လောက်ပါပဲကျွန်တော်စီးပဲစီးပြတော့မယ်ကျွန်တော်ကလို့တော့မရတော့ဘာလို့ဆိုတော့အခုကကျွန်တော်ဒီစနစ်17နာရီခွဲပြီးသွားပြီဆိုတော့မာသားလည်းအိတ်နေအဲ့တော့ကျွန်တော်ကလို့လည်းမရတော့ဆိုတော့ကျွန်တော်စီးတော့စီးကြည့်မယ်စီးပြပေးမယ်ဘယ်လိုအနေထားရှိရဲဆိုတော့ကျွန်တော်ပြပြပေးမယ် Let's go စီးကြည့်ရအောင်ဆိုတော့ကျွန်တော်ရဲ့ဒီJay Link ဆိုတော့ YouTube channel လေးကိုလည်း subscribe လုပ်ထားဖို့မမေ့နဲ့အောင်အဲ့တော့ခင်ဗျားတို့စီမှာလည်းအာဒီလိုဖက်နက်တွေရှိတယ်ဆိုရင်အဲခင်ဗျားတို့ဒီဖက်နက်နဲ့ပတ်သက်ပြီးတော့ CRF feeling လေးကိုလည်းကျွန်တော်ရဲ့အောက်မှာ video ရဲ့ comment လေးမှာဝင်ပြီးတော့ရေးပြသွားပေးပါအောင်အဲ့တော့အတူတူမျှဝေပေးပါအောင်ဘယ်နာကတော့ဘယ်လိုလေးကမိုက်တယ်ဘယ်နာမှာတော့ဘယ်ဖက်နက်လေးတွေကတော့ဘယ်လိုအထာလေးတွေရှိရဲဆိုတဲ့ဟာလေးဝင်ပြီးတော့ကြောက်ပြပေးသွားပေးပါအောင်အကုန်လုံးဟိုအကုန်လုံးရဲ့တွေ့ကြုံခဲ့ရတဲ့ experience လေးတွေကိုပြန်လဲပြီးတော့ညဝင်ရင်ပေါ့ကျွန်တော်ရဲ့ဒီ video လေးရအောင်ပါ comment လေးဝင်မှတ်ပေးပါခင်ဗျားတို့ကြိုက်တဲ့ဖက်နက်တွေရှိရဆိုရင်လည်းဘယ်ဖက်နက်ကိုတော့ကြိုက်တယ်ဗျာအဲဘယ်ဖက်နက်ရဲ့အနေထားတော့ဘယ်လိုရှိရဗျာဥပမာထားကျွန်တော်သိရဆိုရင်လည်းကျွန်တော်ပြန်ပြီးတော့ reply ပြန်ပေးမယ်ကျွန်တော်မသိဘူးဆိုလည်းဘယ်လိုဒီဖက်နက်အကြောင်းကျွန်တော်မသိသေးဘူးကျွန်တော်ဆက်ပြီးလေ့လာကြည့်အောင်မယ်အဲဆိုကျွန်တော်ဖက်နက်တွေနဲ့ပတ်သက်ပြီးတော့ကျွန်တော်အဲ့လို crazy ဖြစ်တဲ့နေရာမှာပါတယ် hype ဖြစ်ဖို့ကျွန်တော်ဝတ်တာတယ်ကျွန်တော်ရဲ့အာကြိုက်တဲ့တတ်မှုကျွန်တော်ကိုယ်တိုင်စိတ်ကျင်တဲ့ fashion တခုကိုဖန်တီးဖို့အတွက်ကျွန်တော်ကစီးရတာဖြစ်တယ်ပြီးတော့ကျွန်တော်ရဲ့အလုပ်တခုအနေနဲ့လည်းစီးရခြင်းဖြစ်တယ်ဘာလို့ဆိုတော့ကျွန်တော်ကအကာသမားဖြစ်တဲ့အတွက်ဌာနကကျွန်တော်တို့ကဘလောက်ပါဆန်းလောက်လိုအပ်လဲလို့ပြောလို့ရရင်တရားရဟိုင်တော့လိုအပ်တယ်လို့ကျွန်တော်ကမြင်တယ်ကျွန်တော်တို့ dancer တွေအတွက်ဖက်နက်ကိုပို့ပြီးတော့ကျွန်တော် queue site လေးရှိတယ်ပေါ့နော်ကျွန်တော်ရဲ့ opinion ပေါ့ဆိုတော့ let's go ကျွန်တော်စီးကြည့်အောင်ခုံးလေးခဏပြောဖို့လွှဲထားလိုက်မယ် okay ဒီကောင်ကတော့ကိုလေးကြီးစီးထားတော့ကျွန်တော် review ရိုက်ပြပါပြီဒီကောင်ကတည်တဲ့တိုင်းပဲဟိုပါ Ding လို့ Arizona colorway ဖြစ်ပါတယ်ဆိုတော့အဲ့လိုဖနက်ချွတ်တဲ့ချိန်မှာဒီလိုကြီးတွေကြိုးကြီးတွေအတင်းကြီးချွတ်ထားပြီးတော့ဒီလိုဆွဲမချွတ်ပါနဲ့ဘာလို့ဆိုတော့ကျွန်တော်ဖနက်လေးတွေညာတဲ့အနေနဲ့ဒီလိုကြိုးလေးတွေကိုနည်းနည်းချင်းစီရှော့ပြီးမှဖြည်းဖြည်းချင်းလေးရှော့လိုက်ပါအားလုံးအဲ့လိုမျိုးloose ဖြစ်သွားပြီဆိုမှအသားလေးဆွဲချုပ်လိုက်ပါဖက်နယ်လေးတက်တာအောင်လို့ပါโอเคကျွန်တော်ဆိုအဲ့တိုင်းအမြင်နဲ့လုပ်ပါတယ်โอเคစီးမယ်ဆိုရင်လည်းအဲ့တိုင်းပဲဒီဖက်နယ်လေးတွေဖက်နယ်ရဲ့ဒီကြိုးလေးတွေကိုဖြည်းဖြည်းချင်းကျွန်တော်နည်းနည်းချင်းစီလိုက်လျှော့တယ်လျှော့ပြီးမှ AC အသားလေး adjust ပြန်လိုက်လို့လေပြီးပြီဆိုမှဖက်နယ်လေးကိုကောက်စီးလိုက်ပါโอเค oh yesอีชวนเนี่ยเว้ยเยอะๆซะๆเว้ยจ้างเลยอ๋อตะไกอีชวนเนี่ยแลนจ่ายี้ชอบผู้อศีบีได้พะนะเตียนဖြစ်ပါတယ်ကျွန်တော်တို့ height တော့လည်းတော်တော်อศีบีပါတယ်ဆိုတော့ only be back ခဏထားပါလေဒီမတည်ရစီခုနကျွန်တော်ပြောသလိုจูလေးတွေしょပြီးมาซีบาจูလေးတွေしょပြီးมาပဲဝတ်ကြပါพะนะလေးတွေကိုจ่ายနေတဲ့พะนะလေးကိုဒီတိုင်းပြပြော်ကြီးမလုံးကြပါနဲ့ဗောနော်ဆိုတော့ဒီတိုင်းစီးလိုက်တယ်ဆိုရင်ကို့အတွက်ကျွန်တော်ဆိုရင်တော့အဲ့လိုမျိုးစီးပြမှာမဟုတ်ဘူးကို့အတွက်အဲ့လိုမျိုးဘာဖြစ်ဖနက်နာတယ်ပေါ့နော်ကျွန်တော်တို့ကြောက်ကြပါလို့လဲဆိုဖနက်တရံဖြစ်ဖို့ကျွန်တော်တို့အရင်ခရင်နေပါဘူးအဲ့တော့ကျွန်တော်ပတ်စံစုရတဲ့အချိန်ရှိတယ်ကျွန်တော်လိုချင်တဲ့အချိန်မှာအဲ့လိုမျိုးရကျင်တာပေါ့နော်အဲ့ဒီအချိန်ဒီမှာမရဖြစ်လိုက်ဘူးဆို
စိတ်ကိုမနေထင်းရတဲ့အချိန်ကြီးလေးရှိအဲ့တော့ကျွန်တော်ဖက်နယ်လေးတွေကိုဒီဆက်ပို့ပြီးတော့ကျွန်တော်အဲ့လိုမျိုးတည်တည်ချာလေးစနေကြလေးထိမ့်သိမ့်ပြည့်တယ်ပြီးရင်အဲ့လိုမျိုးဖက်နယ်အနက်နန်နာရီနဲ့ပတ်သက်ပြီးတော့ကျွန်တော်စနေကြထိမ့်သိမ့်ပြည့်တယ်အဲ့ဒါလေးတွေလည်းကျွန်တော်နောက်ဗီဒီယိုကလစ်လေးလုတ်ပြီးတော့ကျွန်တော်ပြန်ပြီးတော့ရှင်းပြပေးသွားအောင်မယ်ဆိုတော့ဒီဟာလေးရင်စီကြည့်လိုက်မယ် okay စီရတကယ်မိုက်တယ်အေးဤထွန်းတော့ကျွန်တော်အရင်အောင်ကြိုးချီစရာတိတ်မလို့တော့Damn. So fucking nice. It's fucking nice. That's six. Woo. Ah. Ni am la lo mi ti ya. Chon nau le o nen nen le sou pya bi me. Khon ni khana nen phe lai mi di ba. Okay. Okay.ဆောင်ရဲ့အဲ့ဒီ each one ပဲကွာနင်းရတာ feeling ရတကယ်မိုက်တယ်ဗျနောက်တကယ်ကျန်းတယ်တကယ်ကျန်းတယ်ပေါ့ပေါ့လေးရဲ့ဗျပေါ့ပေါ့လေးရဲ့ဒီလားအဲ့လို rainy လို့ဟုတ်တော့တော်တော်အဆင်ပြေပါတယ်တကယ်လည်းမိုက်တယ်ဗျဒီမှာ fashion အရင်ကြတယ်ဗျကြီးလိုက်ဒါကျွန်တော်အတူနဲ့ဝတ်ပြထားတာပေါ့တော့ခုလောလောဆယ်အရှင်နဲ့ဆိုရင်လည်းမိုက်မှာပဲသူထတကယ်ဗျဒီအရှိကကြီးလိုက်ရင်ဒီကောင်လေးတွေကအပြာလေးတွေကအဲ့လိုအကောင်လေးကြာနာကြီးရတဲ့ဟာကြီးကြည့်ရအောင်ခေါ့အေးဆောင်းမိုက်တယ်တကယ်မိုက်တယ်တကယ်မိုက်တယ်နင်းရတဲ့ feeling ကြီးရတယ်တကယ်မိုက်တယ်ပါလေခုံနေတဲ့မြင့်ဝါကြတော့ကျွန်တော်အရက်တော့နည်းနည်းအပေါ်တလက်မလောက်တက်သွားလို့ခံသွားရတယ်ကြည့်ကြည့်လိုက်တကယ်မိုက်တယ်တကယ်ထားကြတယ်ဒီခဏဝဲလို့လည်းကောင်းတယ်ကွာစီးလို့ကောင်းတော်တော်ကြီးပေါ့တယ်ကွာဒီမှာခုံမယ်ခုံမယ်ဥမာကျွန်တော်ဖလစ်တွေပါတယ်ပြင့်မယ်ဆိုရင်မိုက်လောက်တယ်ကွာဒီလားပြန်ကြားလိုက်ချင်းဖောင်းဆိုတော့အဲ့လိုမျိုးအီလေးနဲ့ကြာပါမယ်ထင်တယ် so video လေးကတော့ဒီလောက်ပါပဲအာကြည့်ပြရအောင်ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ရဲ့ဒီ Yen Link ဆိုတဲ့ YouTube channel လို့လည်း subscribe လုပ်ထားပေးပါ notification bell လေးကိုလည်း click ပုံလုပ်ထားပေးပါအကနဲ့ပတ်သက်ပြီးတော့လေ့လာခြင်းနဲ့ဆိုရင်တော့ကျွန်တော်ရဲ့ Studio 44 YouTube channel မှာဝင်ရောက်ကြည့်ရှုလေ့လာနိုင်ပါတယ်ဆိုတော့နောက် video clip တင်ပါပြန်တွေ့ပါဦးမယ် bye bye